ဆိုရင်လည်းကျွန်တော်တို့ကနောက်ဆုံးပွဲစဉ်အရင်အီးစပေါ့ဗာဆပ်မက်တစီတို့ရဲ့ဂိမ်း3အဆုံးဖြတ်ပွဲစဉ်လေးကတော့ဒရာဂွန်ဖေ့စ်စီစတင်လာပြီဖြစ်ပါတယ်ဆိုတော့အရင်အီးစပေါ့ကတော့ဖတ်စ်ဖတ်စ်မက်ရထားတဲ့အတူပဲအန်ဂျလာနဲ့ဟယ်ရစ်ကိုတော့ဘန်လာပါလေဗျဟုတ်ပါရင်ဆိုတော့တစ်ဖက်ကအန်ဂျလာတွေပါယူလဲသူတို့အဲလစ်ဒရပ်တွေပါထွက်လာမှာဆိုတော့ဒါတွေပဲကြိုဘန်
ban နေရတယ်ပေါ့နော်အဲ့ဒါကဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ first pick ရဲ့ social တခုလာတော့ပြောလို့ရတယ်ဘာလို့ဆိုတော့ first pick မှာကျွန်တော်တို့က hero တစ်ကောင်ရွေးချယ်မယ်အဲ့ဒီ first pick မှာ harry ကိုသွားပြီးရွေးချယ်လိုက်မယ်ဆိုတာ ਨੇ တစ်ဖက်ကကောင်တာပြန်ဆင်းလာမှာအဲ့တော့ harry ကိုဘလို့ pick မရတဲ့အစုံမှာ first pick ရထားတဲ့အတင်က second ban မှာ harry ကိုကျင်းတယ်ကို ban နေရတဲ့သဘောမှာရှိရပေါ့နော် one slot စာတော့ပုတ်တယ်ပုံစံမျိုးမှာရှိရဟုတ်ပါတယ်ဆိုတော့ AI Esports အနေနဲ့ကလည်းဒါတို့အနေနဲ့ကတော့ကချောက်တခါရဲ့ဘန်းသွားတဲ့ပုံစံမျိုးတော့တွေ့ရတယ်ပေါ့နော်ဆိုတော့ဒီကတော့ကချောက်အနေနဲ့ကလည်းအရှိရမသိစီဆော့ခဲ့ draft တွေရတာ main hero တစ်ကောင်လို့လည်းပြောလို့ရရပေါ့နော်ဟုတ်တယ်ဆိုတော့ဒါကတော့ကချောက်ဘန်းသွားအနေထားမှာမသိစီကဘာ hero တွေထွက်လာမလဲဆိုတာတစ်ချက်တော့ကြည့်ရမယ်အခုလက်ရှိရှိနေသေးတာကတော့ ASP လိန်တိုင်း S tier hero ဖြစ်တဲ့ Eden နဲ့ Phobias ဒါရောရှိနေသေးရပေါ့နော် Phobias တွေပါရောဘန်းသွားမလားလဲကြည်ရပါအောင်အားလုံးလည်းကြံ့အောင်မယ်နော်တကယ်လို့ဒါ Mythic ရဲ့ drop က assassin ဘက်ကိုပြန်ပြီးသွားခြင်းလည်းဆိုရင်တော့အဲ့လို hero မျိုးလေးဘန်းတာတော်တော်လေးကောင်းတယ် okay alpha ဘန်းလိုက်ပြီဆိုတော့ဒီပွဲလေး alice ထွက်လာအောင်မလားဟုတ်ပါနော်ကြည်ရအောင်မယ်ဒီအချိန် alice ထွက်လာခဲ့မယ်ဆိုရင်ရော AI esport တွေနဲ့ဘာတွေပြင်ဆင်ထားလဲဆိုတော့ alpha ဘန်းလိုက်ရင်းနဲ့ပဲ AI esport နေMythic နေနေအောင်တေချာပေါက် alice ထွက်လာအောင်မယ်လို့တော့ထင်ပါတယ်ဟုတ်တယ် alice ထွက်လာဖို့လည်းများတယ်ဆိုတော့first pick ရထားတဲ့ AI Esports အနေနဲ့သူတို့ကိုယ်တိုင်ပဲ Alice တွေပါပြန်ဆော့မလားเนาะဒီလိုပုံစံမျိုးလေးတည်းရှိရဲဒါပေမဲ့ PS ကတော့ Alice တွေပါဆော့လေးဆော့တော့မရှိဘူးဆိုတော့ Metadata လေးပြန်ပြီးယူလာတယ်အဲ့ဒါကောင်းတယ်ဟုတ်တယ်ဟုတ်တယ် Alice နဲ့ Metadata တွဲသွားရင်လည်းတကယ်မှသွေးဆိုးတဲ့ combo ကြီးဖြစ်လာမှာဗျဟုတ်တယ်ပြီးတော့ Zidi အနေနဲ့ကလည်း Metadata ကောင်းကောင်းဆော့တတ်တဲ့ player ဆိုတော့ဆိုတော့ alpha ban လိုက်တဲ့နေထားမှာ Metadata တော့လွတ်သွားတော့ Metadata ပေးလိုက်ရပြီပေါ့เนาะ black black အနေနဲ့ကလည်းဒီ Metadata ကိုဘာလို့ဆော့တတ်တဲ့ signature ပဲသူရဲ့ signature ပဲဟုတ်တယ်ဆိုတော့တစ်ဖက်မှာရော Phobias နဲ့ Edit လွတ်နေရဲ့ဆိုတော့Phobias ယူသွားမလား Edit ယူသွားမလားလဲကြည့်အောင်ပဲပေါ့နော် Mythic နေရဲ့က Okay ဆိုတော့เนาะ Mythic အခုချိန်မှာတော့ second pick ရထားတဲ့တို့ပဲ hero နှစ်ကောင်ပြန်လဲပြီးပစ်ခွင့်ရရှိလာတယ်ဆိုတော့ Phobias နဲ့ Zippy ရဲ့ Moskov ဒီပွဲမှာလည်းပြန်လဲပြီးပဲမြင်တွေ့တာတယ် Moskov ကိုတော့ Zippy အနေနဲ့ Harry မရတဲ့အချိန်မှာเนาะတောက်လျှောက်ကြီးကင်နေရတယ်လည်းမြင်တွေ့ရတယ်ခုနပွဲစဉ်မှာဆိုလဲသူအကောင်းဆုံး position ယူပြီးပြပြသွားတယ်ဆိုပေမဲ့လည်း damage data များပြီးတော့သူပါတခါလဲပြတ်သွားတဲ့ပုံစံမျိုးလေးမြင်တွေ့ခဲ့ရတယ်ဒီပွဲမှာရောမက်သစ်စီကိုဘယ်လောက်ထိထမ်းနေထားနိုင်အောင်မလဲကြည့်ရပါအောင်မေဗျဟုတ်ပါ AI Esports အနေနဲ့ကတော့နောက်ထပ်သူတို့အနေနဲ့ဘာ hero ထုတ်လာမလဲ Assassin အနေနဲ့ကတော့ Hayabusa Zing လည်းလွတ်သေးရဲ့အပြုံမှာ Nolan Fanny ဒါတွေကလည်းလွတ်နေပါသေးရဲ့ဟုတ်တယ် Fanny ဒီဘာကြီးကျန်နေသေးရဲ့ဆိုတော့ Kang ရဲ့ Fanny ဒီဘာကြီးလည်းပြန်ပြီးထွက်လာနိုင်ကြီးဒီဘာကြီးလည်းရှိရောရှိတယ်ဆိုပေမဲ့Alice တကောင်လိုချင်နေတဲ့ပုံစံမျိုးလေးတော့ရှိရပါတော့ဆိုတော့ AI Esports ကတော့အခုလက်ရှိsecond pick နဲ့တက်ပစ်မှာ hero နှစ်ကောင်ပြန်လည်းပြီးရွေးချယ်ရမှာဖြစ်တဲ့အတွက် offline ကိုတော့ရင်းရဲ့ခါလီကိုတော့ပြန်ပြီးပေးထားတယ်ခါလီအနေနဲ့ကလည်း sun strong နေပါတယ် flicker နဲ့တော့ initiate ကောင်းကောင်းလေးလုပ်လို့ရတယ်လို့ roma ပိုင်းခြားမှာလည်း metadata ရရှိလာဖြစ်တဲ့အတွက်ခါလီကိုကောင်းကောင်းပြန်စီလို့ရတယ်ဗျခါလီ metadata ဆိုရင် draft ကိုအရှိရမှာလဲပေါ့နော် jungle invade လုပ်တဲ့ပုံစံမျိုးနဲ့ sock ရဲ့ပုံမျိုးတွေ့ရတယ်ဒါပေမဲ့တခုရှိရာက metadata အနေနဲ့ကအရန် damage တိတ်ကန်လုပ်ပေးရတဲ့ initiator မဟုတ်တဲ့အတွက်ကြောင့်မလို့တော့သူအနေနဲ့ guiding wing နဲ့ပဲ teammates ကို save လုပ်ရမယ်ဆိုတော့အဲ့လိုအနေထားမှာခါလီအနေနဲ့ကinitiator damage တိတ်ကန်လုပ်ပေးရမယ် front liner ကြီးဖြစ်သွားမယ်အဲ့တခုရောရှိနေမယ်ဆိုတော့တစ်ဖက်က Mythic အနေနဲ့ကရောဘယ်လို hero ကြီးပြန်ထုတ်လာမလဲဆိုတာလည်းကြည့်ရပါဦးမယ် okay second pick ကိုကြည့်ရမယ်ဆိုရင် AI Esports ရဲ့ second pick Aurora ပြန်ပြီးယူလာတယ်ဒါကဘာကိုကောင်းလဲဆိုတော့တစ်ဖက်က 4v ရဲ့ဒီ infinite pass တွေတောက်လျှောက်ကြီးထောင်းနေတဲ့အချိန်မှာ freeze နဲ့ပြန်ပြီးထိန်းထားလို့ရမှာပေါ့နော်အဓိကတော့ frosty breeze နဲ့ကောင်းကောင်းကြီးလဲထိန်းထားလို့ရတယ်လို့အဲ့ဒါအောင်မှကြာလာခဲ့မယ်ဆိုရင်Tragic Glacier လည်းရှိသေးတယ်။ Julian တက်ပဲ။ဆိုတော့နောက်ဆုံးတော့ထုတ်လာခဲ့ပြီပေါ့နော်။ဆိုတော့ Mythic စီးနေကသူတို့ဆော့နေကြအရှိရပုံစံနေပေါ့နော်။ဆိုတော့ Julian Jungle မှ Valentina Mage နဲ့အဲ့လိုလေးတွဲပြီးတော့ဆော့ရဲ။ဆိုတော့ဘလို့ဖြစ်လဲဆိုတော့တစ်ဖက်ကအလုတ်ရပါ။ဟုတ်အလုတ်ရဆိုရင်တစ်ဖက်ကအဲ့လိုမျိုးကူးတောင်းအရန်များရဲ့ Mage တို့ပုံစံမျိုးထုတ်လာတဲ့ခါမှာဒီလိုမျိုး Julian တို့ Valentina တို့ကနည်းနည်းလေးကူးတောင်းလဲနေ Blitz Spells တွေလည်းပါရဲ့အနေထားရင်မှာပို့ပြီးတော့ damage ကောင်းကောင်းပေးလို့ရပြီမှာ snowballing တိုက်ဆော့လို့တော်တော်ကောင်းတယ်လို့ပြောလို့ရဟုတ်ပါတယ်ဆိုတော့เนาะ Mythic အနေနဲ့ကလက်ရှိ4 ban လေးမှာတော့ Esport တွေပါတော့ ban ရတယ်သူတို့ Esport jungler ထွက်လာမှာတော့နင်းလေးစိတ်ပူနေတဲ့အနေအထားရှိရပေါ့เนาะဘာဖြစ်လို့ဆိုတော့ Sunstorm နဲ့ Esport လက် Insanity ဒီ combo တွေကိုလည်းဒါမေ့ထားလို့တော့မရဘူးဒါဟိုးရင်တော့သုံးခဲ့တဲ့ combo တွေဆိုလည်းဒါမမအောင်ပေါ့เนาะပြီးတော့အချိန်နေဆိုးသွားသေးတာ yellow flash ကိုချက်ချင်းတန်းဖြတ်လို့ရတဲ့ hero တကောင်ဆိုလည်းမမအောင်ဆိုတော့ Esport လေး ban ထားရင်လည်းတစ်ဖက်က AI Esport အနေနဲ့ကတော့4 ban ကိုဆက်လက်ပြီးရွေးချယ်ရမယ်ဗျဆိုတော့ AI Esports နေနဲ့4 ban မှာ Ruby ban သွားတာမျိုးတော့တွေ့ရတယ်။ Okay Ruby ban လိုက်တာကတော့သူတို့ Assassin Jungler ပြန်ပြီးထွက်ချင်တာလားเนาะဒီဖြေတော့တခြားတော့ရှိတယ်။ဟုတ်တယ်။ဘယ်လို့မဟုတ်
Hayabusa. How day? Ruby kong kong train na nai ne assassin. Ruby ada assassin ni mian yu kong kong train na nai ne bono. So takar ni betami bana le zo. Di assassin hero ni cua labu lo mian lo mian ni. So takar kan mesti si nasi on less bana lo. Salah biyui cia me. Nasi on less bana bana mu iya ma biar biji ame zo ni. Takar kan jangge lau le bana lo iya lo. Kolei lo bana lo iya. Kolei ma kaja lo. Harry le bana biwa zo. Tui lo bana dia lo lo mesti lo. Jangge lau be ni ne li bana lo kong la lo cia me bono. So Nolan Shimei, Ling Hayabusa, Ling Hayabusa, Ninega, Julian Peter, Jamlo, Nelly, Shintain, Yai, both of them, okay. Alice Banida, but we are by. Throw good, I mean, Alice Bian Banana, they got it, Paga, Alice Dapian Bipala, Gamesway, Madeira, Alice Gale, Angela, Alice B, Auto Combo, baby, no, Alice go, Amiado, saves all yard, Ella, Bioma. Kaiden wing up beam, she generally got it, the Kioma Ellis to Ruby Piazzevo. And I yard it, the Kilio Sore. So the Pagale Bemijam, the Yanisboga, now so less Bama, Hildegon, Bemio Bam, the Pagama Toga, the Milene, Roma Jao, maybe. Oh, bye. Sure, met this scene, I could throw low any it. He only nega, Milena, and it, not a Roma, but a Jessine City, he will, the Pama, so you know, Jangla, and it, Ali Diet, Golden Hue, one, so PS, Ali Diet. Jangan ni kuli hiu ini ayah luar ni, so terus ni ni kau milih, justin ni ni le milih hiu apa yang ada ni dah kau lawi hiu, lawa apa bila ni pelai dah mula tuya. Oh deh, lawi justin ni lawi hiu, lawa respect bila, no pelai macam ni lewa wah kau ini sebab ni tuna tu, terai dia. Video sih dah fasih jalan lagi, dah kau dah pelai lagi, elu bosan mula ibe tuila lah, pita tu. Tapi ni lu luha, justin ni tuila lah, kau mula jalan, lawi hiu pelai apa ni? Okay, di bawah mana? Jushin, biar biar bersen lah, tapi di bawah Jushin ya. Kali tu kong lawe, kong kong control lu jadi. Tapi kali ni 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 mobile di mian azo, tu kau ni ni lagi romi malo jam ni biar no. So kali tu kong lawe, kong kong control lu jadi. Jadi ni ni, tapi tak khusi ya. Milen lain ni face macam pelu pelam le azo. Orang ini flagship Malaysia, kini kaca lu sendi jadi ingale, pakang pakuan ni ni. So orang ini kaca lepau le azo. Jushin lobe, range the kuan ni lantern ni hero mewah. Jushin yang lain di lobe, range the kuan ni lantern flame ni lantern ni pengsan mewah. Dah milen hero ayo, dah terlalu nyai tu, perlu ya way. Hebat, so ini semua nampak last pin nak kuh tu lu selalu beli juice ya me. Tu ye Roma bayar mahal, kuh je ima tu Madeira ya lah, pilih tu kuh lima lah. Nataan ni tu piang bi tua lah lagi. Okay, nataan ni Madeira di kau mula ni dekat Roma kau ni, jangan lah bayar ya mahal. Okay, Roja orang biar lebih oh, tahu bila tu ya biar. So Roja jangan salah berbual, no. So Roja ni jadi kan aku lagi update patch malah nafta eh, kau dah angka 9 second tip cedua eh, tu ye fang biar naik bayar. So Roja ni ni kau ni salah macam no, hidup cedua pemain le, jangan salah yang ni dia berbual. Roja jangan, okay, papa papa di bayar, kau dah angka macam so. Roger jangan ni dua berkulit malah nafta, tahu lah biar tu ya biar. Ho bye, so mesti si nasib last bet tu Roma, paling macam itu alam le. Okay, Roma by Maro. Tigre, okay, Lolita. That's the game. Kau ne, Peter Kupi doa kau. Liga lo, nazar kau kau ini cara lo ya me. Biar nomino blast ne. Di ahan Chinese ne, pada wen lo ne pukat mule pantilo ya biar. Di Lolita ye, empat kali di boleh ma. The game ma si bawa le. Adi kau ada Lolita kali me si bawa. Si ya atap orang so si ma. Padahal mereka spell ni aja, dan nanti bila mereka spell ni semua orang interference ni pihak sih tu, pihak tadi superposition ni pihak sih. Nampak kuat black yang Madeira ni, Madeira lagi update patch mas skill one kah tu yang belum go range jeda, range jeda ya, orang so damage output totali nyamai pengsan mula sih, so damage ni ulah kabin nama pihak Roger ni ni, gan ni. Nenek lain dia kah mas, so ini dah mewu, kabin ni nampak. Tapi Roger ni nengah le, tu ni nengah milih nenek sana lu belu ya. Lain yang fals nengah kau ay pengusaha mewu itu. Okay, dah lo terus draft bebek pihai. So AI Esports versus Mythic Zero game nama terbiar satu bebek pihai. Be tinggal lower bracket upper bracket so biar kau awam le soal. In game apa bekas tay ni tu, tak cila ya. Terus match of the day. Terus sampai pelan, mepoi ni tu ku. Macam yang cenderung maro, alam ni tu jari, lano down ni tu ayuh cuci orang mabe pipari. Oh, jadi AI ni macam si, hala. Di ni dua, totali kau ni boleh boleh belu yar eh. Tapi siapa le dah kini macam tu itu jauh silu labi raba. Di boleh macam solusi le, tapi siapa kini macam tu ni macam tu drawing face ni ni ayuh, no. Elif kalau totali ni orang ingui ni belu belu yar, jadi cuma Elif ni mana ya itu. Namanya apa? ลูกยอดนายกก็ส่วนใหญ่อาจจะได้ลีดอ่ะตุยยาเราบ่ดีเขาชอบมีตุยนี่ยาเราจะคุยเรื่องอะไรมาจะดีลอลิตาไอ้ใบพี่มีอยู่มีตุยลาอะไรป้ายนี่เลยจะมีตุยยาเลยเปล่าโอเคส่วนเราป่วยเราจะนอนรอจนเราคิดถึงขนาดจะน่าท้าเราจะไปดีกว่า
di mana sih bagaikan dia ni ni technical pose ni down ada pun dia ni terus line lebar ni asal dia silu lepas ni macam ni so tipuai ada ni ye je dia tipuai ni orang tengah apa perkara gua yang si tua macam dia terjumpa lo tipuai semua dia luar tu lo tipuai ha dia ni dah tadi nanti yang tu semua macam tu sih tetapi ye banyak dia sih biar dia nanti yang lagi ada terus kau ni lo jual luar ni AI ni le โลจิสติกส์มาสโลชันเนาะอุตุด้วยมาดีพาร์มสกอร์วารุช่องเงินรายมีเลยชี้เงินสโลทีนี้มาเราตัวเล่มมาดิสิอยู่ในเราจูดานี่มาเนาะเอาไปเราจะมิดดิสิอะไรเปล่าโลชิที่สูบไปดีอ่าโอ้ดีอินเทอร์เนชั่นแนลเซนส์ที่มาจะมีจุยอะไรสูบไปทุกอ่าแต่พักการจะโลชิจะตัดเต็มสั่งลุงเงินเนี่ยแต่อินเทอร์ตัวบุจูดานี่สูบไปนักคุยอ่ะเปล่าไอ้จูดานี่ลูกเขาเนี่ยติดเนี่ยจะจุยส่งยาอะไรชนิดคุยอ่ะเอาไป เนาะเราจะเส้นเนาะว่าเอฟตัวตัวลีสโอเกอร์เราจะลุ้นเลยจ้าเราจะเก็บไปที่เกี่ยวซีเนียกับสามวัยเราเปลี่ยนเลยอะไรโอเคที่เช่นว่าเลยจะพักการในวิโรจะลุ้นกับสามวัยพิจารณาเช่นเราลีนารูปยังเลยวิโรจะสู้เพื่อหลานในทารุคุมาโรจะเจนุชินนักคู่ลาวิโรชิบยานเนี่ยเปลี่ยนรูปย้อยนำมาปูวิโรแมนลีมาบ้านเนาะเราที่นี่เปลี่ยนมาที่เสียนี่เปลี่ยนนี่เนี่ยเราเสียเนี่ยจะรู้จะพักการกู้ชินเนี่ยเราแปลนารูอาเปียจะเปลี่ยนไปไอพีว่าเจนุชินนักคู่อา
ဆုံးဖြတ်ပေးမယ် game နဲ့မတူဘူးအကြောင်းနေရာပါနော်အဲ့တော့ရောဂျာဂျန်ဂေဗာရီကဒီနေ့တော်တော်လေးတွေ့ရတာနည်းတော့နည်းရယ်ဆိုပေမဲ့ဒီပွဲတော့တွေ့ရတာပါနော် ရိုဂျာအပ်ဒိတ်ပက်မှာကျွန်တော်ဒီအဓိကဂူးဖောင်နေဟျူမန်ဖောင်9စက္ကန့်ဖြစ်သွားတယ်ဗျာလောလောနဲ့များသွားတာပေါ့ဟုတ်တယ်အဲ့တော့အဲ့ဒီရအောင်တို့နည်းနည်း ဒီဒရပ်မှာလိုက်ရဲ့ဆက်နေတာအပြောင်းအရတို့ဒီဟိုဘက်ကောဒီဘက်ကောကျွန်တော်ဒီဆက်နေချာပစ်တကောင်လေးပါတယ်ဗျာအဲ့တော့ဒီပွဲစဉ်မှာတော့ထပ်ပြီးတွေ့ရတယ်ပြီးတော့ဒီဒရပ်မှာလိုက်ရဲ့ဆက်နေတာအပြောင်းအရတို့ဒီဟိုဘက်ကောဒီဘက်ကောကျွန်တော်ဒီဆက်နေချာပစ်တကောင်လေးပဲပြောရမလားဒီမေတီတာအဲ့ဒီမှာဒီအပြောင်းလဲလာတဲ့အပ်ဒိတ်ပက်မှာဒီမေတီတာအင်ဂျလာရီကတော်တော်ဆိုးဝါးနေ
ဆုံးဒီဆပိုတွေကနေပြီးတော့ရှီးပေးမဲ့ကောင်လိုက်ရှာလိုက်တဲ့အချိန်မှာလော်လီတာသွားတွေ့ရပါတော့အဲ့ဒီပြောင်မှာတစ်ဖက်မှာလည်းနေတန်ကြီးပါနေရဆိုတော့အရင်ဘက်ကနေတန်ရဲ့ဒီပေးလာမယ်ဆိုတော့ပိုစရှင်ရဲ့ဒီဒမ်မေ့ချ်တွေအကောင်လုံးပြန်ပြီးတော့တူရဲ့เนาะကျွန်တော်ရှီးနဲ့ပြန်ကာဝါနိုင်မလားဆိုတာလေးတစ်ခုပေါ့လीအဲ့ဒါလေးတော့ပြန်တော့ကြည့်ရမယ်ကောနော်အဲဒီအပြောင်းလဲတစ
ဒီကိစ္စကိုကျွန်တော်တို့အရင်နဲ့မတ်သက်စီဟဟလာဒီနေ့အတွက်တော်တော်လေးကောင်းတဲ့ပွဲတွေလို့တွေ့ရပါတယ်။မေးစတဲမှာဆိုလို့ရှိရင်လည်းဒီတိုင်းဆက်သွားနိုင်မယ်ဆိုလို့ရှိရင်ဖီရူဘောတော့မပြောင်းဝင်လာမှမသိဘူး။ဟောတော့အင်ဂျင်လာဘောကိုကယ်တဲ့အချိန်ဒီမှာလို့ဘက်စတမ်မီကောင်းကောင်းနေလိုတယ်။ ဒီလိုရောဖီရူဘောတော့ဒါပေမဲ့အဟီရိုကြီးကြောက်လဲကျွန်တော်ဘိုဘယ်လာဒီမိုင်းရအားနေရရေပြီးတော့ဒီတခြားသောဒီဘက်တာဟီရိုနဲ့ရှင်မယ်ဆိုလို့ရှိရင်လည်းသူ့မှာအဲ့လိုပလင်းဖဲရလဲမပါရရေဆိုတော့အသုံးနေနေသေးရပါတော့အဲ့ဒါကြောင့်မလို့လဲစပိုရီကဟိုကောင်းကြီးပြန်ပြီးတော့မှအသုံးပြုမှုများလာလို့ပဲပြောရမှာပါဟုတ်ပါတယ်ကဲအဲ့တော့ကျွန်တော်ဒါမကြခင်ချိန်တွင်းမှာတော့ဘောထရာဗင်ရှူတင်းလေး
ဒီနေ့အတွက်အဲ match of the day လည်းဖြစ်နေရပြီမှာကျွန်တော်ခုန mention လုပ်ခဲ့သလိုပဲအပပကနေပြီးတော့ပြန်ဆန်မှုပြင်းထန်ပြီးတော့မှာဘယ်တင်းဟာ upper bracket ကိုသွားရမလဲပြီးတော့ဒီလိုမျိုးဒါ M6 ကိုသွားဆော့မယ်အသင်းဟာတသင်းပဲထွက်လာမှာဆိုတော့လေအဲ့လိုမျိုး upper bracket တွေ lower bracket တွေကလည်းဒီလိုအသင်းကြီးတွေတော့ကတော့တော်တော်လေးတော့ဒါအရေးကြီးရလို့ပြောလို့ရရပြန်နော်ဟုတ်ပါတယ်အဲ့တော့ကျွန်တော်ပြောရလို့ရှိရင်ဒီပွဲစဉ်ကကျွန်တော်အကုန်လုံးလဲကျွန်တော်စိတ်ဝင်စားနေကျွန်တော်စောင့်နေကြတဲ့ game 3ပေါ့နော်ဘယ်အသင်းနိုင်ွားမလဲပေါ့ပြောရလို့ရှိရင်ကျွန်တော်ဒီကိုးအခြေကြားထဲမှာလဲနော်တိုင်ဆိုင်မှုတွေရရှိနေတယ်တိုင်ဆိုင်မှုရှိခဲ့တဲ့ဒီပြားနှစ်ယောက်လည်းဖြစ်တယ်ပေါ့လေအဲ့ဆိုတော့ပွဲကတော့ကျွန်တော်နည်းနည်းလေးဒါပြန်လဲပြီးတော့မှပဲဒါစတင်မှုတော့ရှိပါတယ်ဒါကတော့ကျွန်တော်တို့ဟို error လေးကြီးလဲဒါကစားမားလေးစီမှာရှိနေတာဖြစ်တော့ကြောင့်မလို့တိတ်မကြိုက်ရင်ကျွန်တော်တင်မှာတော့ပြန်ဆပြီးတော့မှာပဲမြန်မြန်ဆန်လေးဒါပြိသက်တွေစီကိုရောက်ရှိလာမှာပါ Loss ညာတော့ခုနကပြောလက်ဆစကားလေးပဲပြန်ဆမှာဆိုလို့ရှိရင်တော့နီးပြပိုင်းနေမှာဆိုလို့ရှိရင်လဲတကယ်ကိုပဲကျွန်တော်တို့ဒီဆေးရနဲ့ဒီဘက်ကနေပြီးတော့နော်ပန်တာနဲ့ကတော့တော်တော်လေးကိုဟိုကျွန်တော်တို့ Mobile Legend ရဲ့ညီမပြီး Mobile Legend ရဲ့အစင်လာမှာဆိုလို့ရှိရင်တကယ်လဲအစင်လာကြီးမားတဲ့နီးပြနှစ်ယောက်လို့ပြောလို့ရတယ်ညီမပြီးကနိုင်ငံခြားထွက်ဆော့တဲ့ဒီရှင်ပိုင်တဲ့အသိတွေထဲမှာဒါဖက်ကမရုံးမဆိုလို့ရှိရင်လည်းတော်တော်လေးဇေယျအနေနဲ့ဟိုညီမကိုသားပြုနေထွက်ဆော့ခဲ့တာရှိတယ်။တစ်ဖက်မှာလည်းအာပန်နာအနေနဲ့လည်းထွက်ပြီးဆော့ခဲ့ဆိုတော့ညီမပြည့်ရဲ့တော်တော်အသ
ဟုတ်ပါတယ်ကျွန်တော်တို့အေးအားကြီးရဲ့နည်းပြနှစ်ယောက်လို့တော့ပြောလို့ရတယ်ဗျာနော်ဟုတ်ပါတယ်ကျွန်တော်ဒီနှစ်ယောက်ကြားထဲမှာလည်းသူတို့အဆိုင်ခဲလေးရောရှိရတော့အသေးကြပဲဗျာတရားပွဲပြီးွားလို့ရှိရင်တော့နိုင်တဲ့တင်းရတော့လေးတိုက်ပြီးတော့ကျုံးဝင်နေတူတယ်ဗျာနော်အော်ဒီလိုမျိုးပြန်ဆက်ဖို့ပြင်ထန်တယ်ဂိမ်းထဲမှာရောအပြင်မှာရောတကယ်ကိုလည်းလေးတိုက်ကြတဲ့အသင်းတွေကြောင်းကြောင်းန
ဲဟုတ်တယ်7သင်းနဲ့မှာဒါဒီဆိုရင်2သင်းထောက်ပါဆိုတော့မနှက်ပြန်ကြလို့ရှင်လဲကျွန်တော်နောက်ထပ်2သင်းဆက်ပြီးတော့ထွားဖို့ကလည်းရှိနေသေးတယ်တဖြည်းဖြည်းနဲ့အသေးနေရနဲလာပြီးတော့ကျွန်တော်တို့ဒီ M6 ကိုညီမကိုစားပြုသွားရောက်ရှင်ပြန်မယ်အသေး2သင်းရလဲထွက်ပေါ်လာဖို့တော်တော်လေးကိုနီးကပ်နေပြီဒါပေမဲ့ခံမဲရတော့ခတ်နေသေးရနော်ဟုတ်တယ်အဲ့လို Falcon လဲတော်တော်လေးကိုကောင်းနေတဲ့အခြေအနေမျိုးရှိတယ်အဲ AI ရောဒီ Mythic ရောတော်တော်လေးကောင်းတဲ့အခြေအနေတခုရှိတယ်လို့ဘာမစ်စကိုကလည်းအများကြီးတိုးတက်လာအများကြီးတိုးတက်လာတယ်ဆိုတော့အရင်လိုမျိုးကျွန်တော်တို့ရတိပြည့်ပြောဖို့ကတော်တော်လေးခက်သွားခဲ့ပြီပေါ့နော်ဟုတ်ပါပြီပြီးတော့အသေးကြီးရဲ့ play style လည်းမတူတော့ဘူးကျွန်တော်ဒီ9ရက်နေ့ချမ်းရနေနဲ့ပြီးသွားလို့ရှိရင်ပေါ့နော်ကျွန်တော် app ကြီးလိုရဖဲပြီးသွားရင်ကျွန်တော်12ရက်နေ့နဲ့13ရက်နေ့မှာဒါအပြင်ရ outdoor ရွှေထုတင်မှာကျွန်တော်ကျင်းပသွားမှာပဲဖြစ်ပါတယ် audience တွေလည်းဒါလုံးဝဒါလာကြည့်လို့ရတယ်ဆိုတော့ MLBB ကျွန်တော်ဒီ e-sport မြန်မာ page mobile legend page မှာကျွန်တော် pre registration လုပ်လို့ရတယ်ပေါ့နော်ဒါပွဲလာဖို့အတွက်အဲ့မှာ solution လည်းကျွန်တော်ဒီ diamond တွေအပြင်ပေးတာမျိုးတွေ rewards တွေပေးတာမျိုးတွေရှိရဆိုတော့ pre registration မလုပ်ရသေးရင်လည်းအဲ့မှာသွားလုပ်ပါဘာလို့လဲဆိုတော့ကျွန်တော်အပြင် outdoor area မှာကျင်းပမှာဆိုတော့ဒါကိုအားပေးတဲ့ player တွေ coach တွေရောကျွန်တော်တို့နဲ့ရောတွေ့ရမှာဗျာနော်ဒီကတော့ဒီ registration လုပ်ထားတဲ့လူတွေကတော့ဆိုလက်ဆောင်ရင်လည်းရမယ်ပေါ့နော်ပြီးတော့ပွဲကြီးခွင့်လည်းရမယ်ဆိုတော့မလုပ်ရသေးလို့ရှိရင်လည်းအားလုံးတော့ကျွန်တော်လှူထားစီခြင်းပါတယ်เนาะပြောမစလို့ရှင်တော့ဒီ official tournament တွေတောက်လျှောက်ကျွန်တော်တို့ဒါဟိုကျင်းပခဲ့တာပေါ့เนาะအဲ့လိုမျိုးအပြင်မှာတော့ဒါအဲ့လိုမျိုးပြန်ပြီးတော့ကျင်းပတာဒါပထမဆုံးတော့ပြောလို့ရတာပေါ့เนาะအဲ့ဒါကြောင့်မလို့ဒီ M6 ကိုညီမကုသပြုတောက်ရှင်ပြန်မယ်အတင်းဒီဘယ်အတင်းဖြစ်မလဲဆိုရဲပွဲတွေကိုကျွန်တော်တို့လာပြီးတော့ကြည့်ကျင်တယ်ဆိုလို့ရှင်တော့ဒါရွှေထုတ်တင်မှာကျွန်တော်ကျင်းပဖြစ်တော့ကြောင့်မလို့အားကြီးအပိလေးရပါတယ်ခင်ဗျဟုတ်ပါတယ်အဲ့မှာကျွန်တော် activities တွေအများကြီးလဲလာမယ်လို့ကြားတယ်ပြီးရင်ကျွန်တော်ဒီ cosplay တွေလဲရှိမယ်လို့ကြားတယ်ဗျာအဲ့တော့ပွဲလေးကြည့်ရမယ်ကျွန်တော် activities တွေလုံးလို့ရတယ် rewards တွေလည်းလုံးလို့ရပါတယ်ကျွန်တော်ပြောချင်တာကျွန်တော်ဒီ e-sport fight တခုကိုတော့ကျွန်တော်ဒီအဲ့ဒီမှာကျွန်တော်ခံစားရမယ်ဆိုတာတော့ကျွန်တော်အနေနဲ့ယုံကြည်ပါတယ်အဲ့တော့အားလုံးလာခဲ့ဖို့ဖိတ်ခေါ်ပါတယ်ဗျာနော်ဟုတ်ပါတယ်ကဲဆိုတော့ကျွန်တော်တို့ရဲ့ဒီပွဲစဉ်လေးကလည်းနည်းနည်းလေးဒီ hero pick တွေပါပြန်ပြီးတော့ rematch rematch ပုံစံလေးပြန်သွားနေရတာပေါ့နော်နည်းနည်းလေး error လေးရှိနေတော့ကြောက်မလို့ပါအဓိကတော့ကျွန်တော်တို့ဒီမှာလာပြီးတော့မှကြည့်ချင်တဲ့ညီကိုရေအနေနဲ့ကလည်းခုနကကျွန်တော်တို့ပြောရတဲ့ပွဲကိုလာကြည့်မှဆိုလို့ရှိရင်လည်းဝင်ကြီးပါပြရဖို့ရှိတယ် free လို့တော့ကြားရတယ်ဗျာဒေတာကတော့အကုန်လုံး free ရဲ့နော်ကျွန်တော်မှပြောရတယ် SD ကဒီဆိုင်ပေးမှာဆိုင်ပေးမှာကိုဝင်နဲ့ကျွန်တော်နဲ့နော်ကျွန်တော်တော့တယောက်တစ်ဝက်စီကဲစားတာပါခင်ဗျာကျွန်တော်တို့မြည်သူမဆိုအခမဲ့နော်ကျွန်တော်တို့ဝင်ကြီး free အလကားအခမဲ့ဝင်ရောက်ချစ်ချစ်ခွင့်ရှိပါတယ်ဒါကြောင့်မလို့ကျွန်တော်လာမဲ့အပတ်တွေနော်ကျွန်တော်တို့စနေတနင်္ဂနွေပဲဟုတ်တယ်နော်အားနေရညီကိုရရှိမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီ M6 မြန်မာ qualifier မှာတော့ဘယ်သင်းကချန်ပီယံဖြစ်ပြီးတော့ညီမကုသပြုတောက်ရှင်မယ်ခွင့်ရမလဲဆိုတာကိုဝင်ကြီးအခမဲ့အလကားလာရောက်ကြည့်ရှုလို့ရပါတယ်အထဲမှာလည်းထပ်ပြီးတော့စုလက်ဆောင်တွေကိုလည်းအလကားထပ်ပေးမယ့်အစီအစဉ်လည်းရှိရလို့လည်းကြားသိရပါတယ်ခင်ဗျာပြောရလို့ရှိရင်ကျွန်တော်ပွဲလေးကြည့်ရမယ်စုလက်ဆောင်နေနဲ့ရမယ်ဆိုတော့တော့ဝင်ဝင်နေကြည့်ပဲဖြစ်နေရောပါတယ်အဓိကတော့ situation ကျွန်တော်တို့ပွဲလေးကိုပဲအဓိကရောက်လာဖို့ပဲလိုပါတယ်เนาะအဲ့တော့ဒီကစားသမားတွေအနေနဲ့ဆိုလို့ရှိရင်လည်းဒီလို official tournament တွေကိုအဲ့လိုမျိုးဟို outdoor နဲ့ဒီ orients နဲ့ပေါ့နော်အဲ့လိုမျိုးမဆော့ရတာတော်တော်လေးကြာခဲ့ပြီဆိုတော့လေ outdoor ပွဲတွေမှာအောက်မှာလက်သွဲမှရမယ်နော်လက်သွဲမှရမယ်နော် gateway code တွေပေးနေတာပါနော်ကျွန်တော်ပေါ်ပေးပါမယ်အားလုံးပဲဟောကျွန်တော်ဒီမှာအသေးတွေဗျာဟာမမိနိုင်ဘူး wire extra တွေ့လိုက်တယ်နော် screen shot ရိုက်မှရမယ်ဒါတွေကေတုံးကဒါအဲ့လိုစောင့်စားနေရဓာတ်ထဲမှာမှာကျွန်တော် gateway နဲ့အားလုံးကိုကျွန်တော်တပေးသွားတယ်ဆိုတော့ကဲကျွန်တော်ပွဲလေးရလေပြန်ဆလာပြီဗျာကျွန်တော်တို့တူတူကြည့်လိုက်ရအောင်ဗျာကဲဆိုတော့ AI Esports တင်းတဲ့သူပဲ Mythic တင်းတို့ရဲ့ Best of 3 Series Game Number 3ကနေအားလုံးပြန်လည်ပြီးတော့အကျိုးဆုံးလိုက်ပါရခင်ဗျာဟုတ်ပါပြီကျွန်တော်လုံးဝသာစောင့်မျှော်နေတဲ့အရာတခု Game Number 3ဒီဒါနှစ်သိန်းလောက်အတွက်အရန်ကိုရေးကြည့်ရဲ့ပွဲနေတခုဖြစ်လာမှာဖြစ်တယ်လို့ကျွန်တော်ပြန်ဆိုင်မှုကလေလုံးဝပြင်းထန်မဲ့နေထားတခုဗျာမင်းမာတော့တွေ့ရတဲ့အတိုင်းပဲ Justin ရဲ့ဒီဆိုရှင်နေနဲ့နည်းနည်းလေးပို့ပြီးတော့ Range ကအဲ့လိုပို့အလုံးလုံးလို့ကောင်းနေရတယ်တွေ့ရတာပေါ့နော်တွေ့ရဒီ Lander Flare လေးတွေကပို့ Fine နေရယ်အဲလီနာအနေနဲ့တော့သူလိန်ဖီးစီရောဖီးစ်မဟုတ်လို့ရှိရင်တော့သူခရီဆာရတာနည်းလေးတိုင်တော့ပတ်တော့မှာဗျာနော်ဟုတ်ပါတယ်အဲ့တော့ Emblem Bind မှာတောင်းပြီးကြည့်မယ်ဆိုရင်ပေါင်းစာဒီဘွဲမှာတော့ကျွန်တော်ဒီ Assassin နဲ့ပဲထွက်လာရင်တစ်ဖက်ကကျွန်တော် Cannon နဲ့တော့ကျွန်တော် Magic Emblem နဲ့ဗျာ YF ကတော့ကျွန်တော် Feminist တွေရော First Wave of Blood တွေရောဆိုတော့ Force ကုန်လို့ရှိရင်ဒါ Favent ပါမယ့်အရာတစ်ခုနဲ့တော့ပြန်ယူလာပါသေးတယ်ဒီနာကတော့သူမင်းမတောက်လျှောက်ပဲ black ရဲ့ကုညီကိုယူနေရတဲ့အခြေအနေမျိုးတော့တွေ့ရတာပေါ့နော်အဲ့တော့ဒီတစ်ခေါက်ကတော့ Mick ကတော့တော်တော်လေး Justin စင်ပြေသွားတာမျိုးတွေ့ရတယ်အေ Roger လိုမျိုး Fighter Jungler နဲ့တူပဲတစ်ဖက်မှာ Kang ရဲ့
Julian, Jangela, Nayo Abian Muma, but do up your time, so roll it. They be jogging for Rome at their 5 miles, no Chiam, you know. Oh, pray, Julian, and 9 seconds, you have your illusion. Or Jerko Zakampini, Yaku, no Jangalana Kaloma, Spakers in your Loa to the Charlie to the year, rotation time in about Tomar Jambe to watch any 90 at Yichibari. Rasabi, you can't eat Hakuma, three while we black or from a land of flame yahoo, Julian, me, Jangi Lapurum, Yahoo. တော့ဒီရောပေါ်လန်မှာတော့စပီးကလိန်းတော့ဖေးစ်လိုက်တယ်ဆိုတော့အလီဒါတော်လေးတိုင်ပတ်နေရောတွေ့ရတယ်သူဒီကိုကတစည်းကတော့မိကောင်းတော့မိနိုင်တယ်ဘောတော့အလိုမျိုးဝမ်စတက်လေးပါလိမ့်ဝင်ပြင်းတော့ရလောက်တယ်အေးဂျ်ဗီလိန်းနေဖေးစ်ပါလေရင်းနေနဲ့အရင်ကတော့ကျွန်တော်တို့ဒါတာနေအချိန်ကြီးတော့မဟုတ်သေးဘူးအဓိကလည်းဟောနားတော့နားပြန်ကျွန်တော်တို့သုံးချက်တော့ဝမ်စတော့နားပါတော့ဒါတဖောက်မှာပြန်မီးနေ
ဒီနေ့တော့မှာတော့ရှင်ပြန်ပြီးတော့ပတ်သွားပြီတတရတော့လုံးဝကတ်လို့မရခဲ့ဘူးဗျာအဓိကတော့ဒီဘိုင်ဝမ်လိန်နေဖေ့စ်ဒီနေနေရလဲပါတယ်အဲ့တော့ PS ဒီနေ့ရပ်ဘက်ကိုစားဖို့ကြိုးစားနေတဲ့နောက်မှာတော့နောက်မှာတောက်လျှောက်ပဲ 1FC ရင်းတူပကန်ဒီရပ်ဘက်ကိုပါထပ်ပြီးတော့ပရက်ရှာလာပြီးတော့ပေးတယ်လုံးဝသေးကြနေရနေသားတခုမှအော်လင်းသာသွေးပြန်ရောက်ကုန်ပြီဗျာတောက်လျှောက်ကိုရှိပြန်ကတာတော့ရောဂျာပြစ်လိုက်တဲ့စဖဲတွေအကုန်လုံးပြန်ထွက်လာကြနော်လေမေးမိုင်းဆိုင်ရာမှာလိန်နေဖေ့စ်ကအေးအန်အီးစပေါ့တော်တော်နေနေရဗျာတော်နေနေတော့နေလို့နေနေရမှန်မေးရောမကလည်းကျွန်တော်လေဗယ်4များနေချိန်မှာအော်ရင်ဘက်ကပေးလိုက်ရတယ်ခုနကကျွန
ရင်းအနေနဲ့လည်းဒီတူနာတူရီပါလှည့်ပြီးတော့ခရီးတွေပါရှင်းနေပြီမဲ့တစ်ဖက်ကဒီ1 FF 4 ပြည့်ကြီးပို့ပြီးတော့အဆင်ပြေနေတယ်။အလီတာရောတော့ဘလက်ကြီးပေးနေရဆိုတဲ့ချင်းတစ်ခုမှာလီနာနေနဲ့မက်မှာအဆင်ပြေရမလားတော့ပြန်ကြည့်ရမယ်။ပြောမလို့ဒီပွဲကဘလက်ကတော်တော်အလုံးရှုံနေအပေါ်ပြေးလိုက်အောက်ပြေးလိုက်တော့ပြေးရနေပြေးနေရတာပေါ့နော်။ဒိနေဖေးစီကိုလိုက်ကောင်ရဲ့အနေထားတစ်ခုလို့ပြောမယ်။မစ်စ်စီက1 FF ပြောနေမယ်ပိုင်းဆိုင်ရာလည်းအဆင်ပြေနေတယ်။ဒီခုနကဝင်ပြီး Feminine စီပစီခုနကဝင်ပြီး Spaven နေပါတဲ့အရာတွေထွက်လာတဲ့အချိန်ဒီမှာတော်တော်လေးလောက်ရကန်ရအဆင်ပြေတယ်။အောက်မှာတွန်းတော့မယ်အနေထားဗျ။ Blast ထောင်းမိတာတွေပေါ့စာသွေးတုံးချော်ပဲကျန်တော့တယ်။ Record တော့ပြန်ခေါ်လိုက်ရပြီဗျ။ဂျန်ဂယ်ဒီမွန်စတာတွေကတော့တော်တော်လေးကိုမစားတဲ့နောက်မှာလေဗန်ဆိုင်ရာကွာမှုတော့ကြီးမားလာလိမ့်မယ်။ကန်နေနဲ့ကတော့ဖဲသားတွေပါရီတော့ပြီးွားခဲ့ပြီဆိုတဲ့အခြေအနေတစ်ခုကြောင့်မလို့သူရဲ့ item ဆိုင်ရာပို့ပြီးတော့မြန်တယ်။ level 7ရောက်နေပြီဗျ။ PS ကခုက level 6လောက်ပဲရှိဦးမှာပါ။ဟုတ်တယ် level 10လောက်ကွာနေတဲ့အနေအထားတစ်ခုကျွန်တော်ထင်ထားခဲ့တဲ့အရာတစ်ခုကကျွန်တော်ရှေ့ရှေ့ပွဲတင်လို့မျိုးလုံးဝအပိုင်တီးမယ်ဆိုပြီးမှမြင်ထားခဲ့ရ။ဒါပေမဲ့ကျွန်တော်တို့ရဲ့ e-sport အနေနဲ့ early game မှာ laning phase ဘိုင်းမှာနည်းငယ်ကျွန်တော်တို့ဒါ name ပါနေတဲ့အတွက်ကြောင့်မို့တော့အတင်းအပြန် save နေရတယ်ပေါ့နော်။ကျွန်တော် item တွေပြန်ဆောင်လာတဲ့အချိန်ဒီမှာပဲသူတို့ပြန်ဆိုင်မဲ့အနေအထားတစ်ခုဗျာ။အော်အောက်မှာလဲကျွန်တော်တို့ရင်းနေနေတော့သူ့ရဲ့ movement လေးနည်းနည်းလေးမှားသွားတဲ့နောက်မှာတော့ sandstone ပြန်ပြီးတော့ပေးရသည်ပေါ်လမ်းမှာလဲအလီအလီတာနေနဲ့နည်းလေးတော့သူဒီ ghost ပါခွာငင်းနေနေကြပြကန်ကတော့အဲ့လိုမျိုး wrap up ပါထပ်ပြီးတော့ retribution ဒဲပေါက်ပြီးတော့စားသွားဆိုတော့ဒီတစ်ခေါက်မှာအဲ့လိုမျိုးဒီတတေကြီးကိုသွားပြီးတော့မှအတင်း rush လိုက်မလားဆိုတာလေးတခုတော့ကြည့်ရမယ်ဗျာနော် level 20ကွာနေရေ zippy နဲ့အပေါ်မှာဖြဲချက်ပဲကျွန်တော်ဒီ master assassin ပါနေတော့ bind နေထားမှာ zippy ပူဖြဲလို့ကောင်းနေရဗျာနောက်မှာလဲ zidiva justin မှာထပ်ပြီးတော့ရောက်လာတဲ့နောက်မှာတော့ alita တောင်းမှာသွားပြီးတော့ကက်နေရဲ့ domino plus ပေးပါလား purify ပြန်ပြီးတော့ပေးရသေးတော့မှာ alita အနေနဲ့တော့သူ့ရဲ့ဒီကားတွေအကုန်လုံးရောင်းအောင်စားနေနေပဲမရရအောင်တော့ပြန်ပြီးတော့လွတ်ထွက်သွားတယ်ဗျာနော်ကဲအဲ့တော့၃កောင်လုံးကျွန်တော်ဒီနောက်မှာပြန်တော့စောင့်နေသေးတယ်ဗျာဒီကတော့ကျွန်တော်ဒီ goal လေးကို dive fly ကျွန်တော် target ကိုလာယူလိုက်ပဲသူတို့အဲ့ပုံစံအတိုင်းပဲသွားမယ်နေထားတခုဒီတိုင်းနဲ့ကျွန်တော် miss စီးနေနေရာသွားဖို့တော့များတယ် AI e-sport ကကျွန်တော်လာယူဖို့အတွက်မလွယ်ဘူးဗျာပေါင်းစားကိုရန်ကလည်းကျွန်တော်လာဆိုင်မဲ့နေထားတခုတော့မဟုတ်ပါဘူးအဲ့တော့ဒီတစ်ခေါက်မှာလဲ blue buff နဲ့တက်တယ်ထပ်ပြီးတော့လဲထားပါသေးတယ်အဲ့တော့ကန်အနေနဲ့ကတော့သူဒီ red buff နှစ်ခုပဲပြန်စားဖို့တော့များတယ်ဗျာနော် blue buff တော့မရတော့ဘူးဒါပေမဲ့ online ရဲ့ first tower တလုံးကတော့ကောကောကြီးပဲ roger နေနဲ့သွားပြီးတော့ချိုးနေသေးတဲ့နောက်မှာတော့ wife နေနောက်ကနေရောက်လာတယ် like a force ပြန်ပြီးတော့ပြောင်းလာသေးတယ် land of flare လိုက်ပြီးတော့ပုတ်နေသေးတဲ့နောက်မှာ ps နောက်လျှောက်ကိုပဲပြန်ပြီးတော့ပေးရဖို့တော့များသွားလိမ့်မယ်ဗျာပေါင်ပြောင်းဖို့အတွက်ကနောက်ထပ်20ကလောက်တော့လိုအောင်လိုလိမ့်မယ်ဆိုရင်နောက်မှာ ps tower တလုံးနဲ့အတူပဲသူ့ရဲ့ hero key တကောင်မှာလဲလှယ်လိုက်ရပါတယ် first flare တော့ပေးလိုက်ရတယ်တကယ်တော့ကျွန်တော်ပေါင်းစားလွတ်သွားရင်တော့နည်းတန်တော့တန်သွားလိမ့်မယ် tower နဲ့ trade ရတဲ့အရာတခုဒါပေမဲ့ဒီကိုယ်နဲ့ပြန်ပေးလိုက်ရတယ် first flare ဆိုတဲ့အနေအထားတခုတော့သိမတန်ဝါဗျာဆိုင်ကလေးအကြီးကျော် swift တွေပါပြီးတော့ပေးထားပါမယ်အပေါ်မှာကျော် zippy safe ပဲ4200ဖြစ်နေပြီ 4.2k တစ်ဖက်က3400ပဲရှိနေသေးတယ်အဲ့တော့ item လေးကျွန်တော် network ဘိုင်းလေးရတော့ kwa ချောင်းမှုတော့ရှိနေဂိုးလေးမှာ network kwa နေရဲ့အနေထားပါဒီမှာလဲကျွန်တော် jungle can အနေနဲ့ကတော့ online ရဲ့ first tower တလုံးထပ်ပြီးတော့ရိုက်ချိုးလိုက်တယ်ပေါ့နော်အဲ့တော့ဒီ tower ခုနကသွားပြီးတော့ trade ခဲ့တဲ့ PS ရဲ့ hero key ကမတန်တော့ဘူးလို့တော့သွားပြောလို့ရတဲ့အခြေအနေတော့ဖြစ်သွားလိမ့်မယ်အဲ့တော့ rebuff ကိုပါထပ်ပြီးတော့ကြော်ကန်ရမယ်ဆိုတဲ့အနေအထားမျိုးရှိနေဗျာရင်းကတော့သူတောက်လျှောက်ပဲ goal line ကို backup ပြန်ပေးနေရပြီးတော့မင်းမာလဲဒါ leaner အနေနဲ့ mobility mine ကနည်းနည်းလေးအားနေနေရဆိုတဲ့အခြေအနေတစ်ခုကြောင့်မလို့
ပေါ်လဲဦးတော့ဒါချက်ချင်းပဲဂျက်စတင်ပြန်ပြီးတော့တက်လာနေတော့မှာ၃ရောက်၂ရောက်ပါဒါပေမဲ့နောက်မှာဘက်ကတွေတော့ပြန်လာပြီကြာနော်လုံးဝဖက်မှာလီတောင်းတော့ဆေးဖေကျွန်တော်လုံးဝအထီးမခံတော့ဘောနော်ဖဲသားတကူတော့ပြီးလိုက်ဒါပေမဲ့ကိုလင်းတကူကိုလင်းနှကောင်ကြားထဲမှာဝမ်ကေကြောင့်ကြီးပါတော့ကွာနေရပြအဲ့တော့မစ်သစ်စီနေနဲ့ဒေတာတော့စိုင်လေးနေအကုန်လုံးပေးပြီးွားလို့ရှိရင်သူစနိုးဘောတွားဖို
อ่าปอแลมมาแล้วแทบพี่ว่าไปไซคลิงอีเกรดปี้ท่าได้ปုံสันမျိုးเปียน้อมมาโนมิโนบลัสไปบ่จู้ซ้าไปมั้ยแลเปลี่ยนพี่ว่าแคนเซิลไม่ย้ายออกเนาะอลีดานี่เนี่ยเปลี่ยนปี้ว่าเลยเปียชัฟเฟิลขึ้นตัวอ่ะเดี๋ยวอ้ายน้อมมาเนาะจรดิจรทอกๆทอกปี้ตัวอ่ะเปียไอ้ตะกั่วก็ดรอลี่ไฟน์ว่าเลยบลัสทองลงไม่เอากอนโทรลปี้ว่าเลยบ่เนาะเออจรตรุไอ้อย่าตะคู่คิชิงปี้ตัวอีกสรแล้วไนซะแกไม่จันเราดิตันเนี่ยเ
ားပြီးတော့မကင်းတော့ပဲနဲ့အဲ့လိုတောက်ရှော့ trade တယ်ပေါ့နော်ဒီမှာလည်းရှင်နောက်မှာ plan နဲ့ကြည့်နေရဲ့ရှေ့မှာလည်းကျွန်တော် plan အနေနဲ့ပေးရနေလာကြည့်ရဲ့နောက်မှာ review ရှင်တောက်ရှော့ကိုပဲပြန်ပြီးတော့ပေးလိုက်ရတယ်ဗျာအဲ့နောက်မှာလည်းရှင်ကိုလိုက်ချောက်ကိုချိုးသားမယ်လဲ sandstone ပြန်ပေးရတယ်နောက်မှာတက်ပြီးတော့ clear ပြခဲ့ပြီးတိုင်းနောက်မှာ two man တပေးရနေပြီးတော့ ps တောက်ရှော့ time ပြစ်နေခဲ့သလို alita ရဲ့ super position damage တွေကလည်းများတော့များတယ်ဗျာနောက်မှာကျန်နေခဲ့တဲ့ yellow flag ကတော့နောက်ကနေပြီးတော့ဒါရှီးပါလီပြန်ရတယ်ဆိုတော့လေသူလွတ်တော့လွတ်မြောက်သွားတယ်ဗျာကျွဒီတိုင်းဆိုရင်9မိနစ်ခွဲတိုင်မှာ AI Esports အနေနဲ့ပေးလိုက်ရတဲ့ network တွေကျွကွာနေတဲ့အရာတွေအကုန်လုံး minimize ပြန်ချုပ်နိုင်တယ်ပဲပြောရမယ်သူ tunnel ပေးလိုက်ရမှာပဲအပေါ်လေးမှာ key ရတယ် tarot ရလိုက်တာလीတော်တော်လေးတန်သွားတယ်ဗျာ network ဘိုင်းမှာတော့ 1.8k လောက် mythic c ဒါပြန်ပြီးတော့ဥဆောင်ထားတာမျိုးတွေတွေ့ရတယ် leader အနေနဲ့အလင်းသိင်တို့တော့အသင်းကို damage တော့လာပြီးတော့ထောက်ပံ့ပေးနေတော့မယ်ပေါ့နော်အဲ့တော့ရင်းရဲကတော့သူ့ရဲ့ mobility ရောအထူးပြုပြီးတော့မှပဲ jungle area ထဲမှာ vision light shot နေရာမျိုးတွေ့ရတယ်။အဓိကတော့ကျွန်တော်တို့ all me your first rock ကိုတော့ယူကိုကြိုးစားနေပြီးနောက်မှာ dog shot ကိုပဲစစ်ပြီး dog shot ကိုလိုက်ရိုက်နေရပြီဒါမှ creep ကိုတော့ရှင်းမရရအောင်တော့သွားပြီးတော့မှရှင်းလိုက်ပြီမယ်လေရှင်းမှာတယောက်တည်းဖြစ်နေတဲ့ Lina ပြန်ပြီးတော့ကြရတယ်ဆိုတော့ blue bat ရော first rock ရော hiruki ရော AI တော်တော်လေးတော့များနေပြီဗျာပေးရတာ။ဒါချောင်းတော့ပေးလိုက်ရတော်တော်များသွားတယ်ဗျာအဓိက buff jungle zone အကုန်လုံး dive တော့မှာပေါ့နော် mythic scene နေနဲ့အဆိုင်လေးနေအကုန်လုံး push ပြီးတော့ကျွန်တော် mid ကိုယူလိုက်တဲ့ကိစ္စဒီနောက်ပိုင်း minute တွေမှာ AI esport အတွက်ကျွန်တော် buff ရဲ့ကိစ္စမှာနည်းနည်း3ထားရတော့မယ်။ Justin နေ COD ပြီးလာပြီဗျာ cloud destiny နေ။နောက် close out density လေးပြီးသွားပြီဆိုတော့မစိုးဗျာ။အဲ့တော့ leader fan မနိုင်မှပဲနည်းနည်းလေးအစီအမင်းမဲ့ပွဲလို့ပြောလို့ရတယ် PS ကလည်းတစ်ခေါက်လောက်ကြာထားသေးတဲ့အချိန်နေဆိုတော့အဲ့တော့ blend အနေနဲ့တော့ leader တောက်လျှောက်ဒါ space ပြန်ပြီးတော့ပေးထားသေးတဲ့အနေအထားတစ်ခုမှာတော့ online မှာရှိနေရတော့တိတော့ပြွားပြီအဲ့တော့ချက်ချင်းပဲ leader ပြန်ပြီးတော့ forward တော့လုံးဖို့တော့လိုတော့လိုအပ်နေပြီဗျာနောက်မှလည်း blend တောက်လျှောက်ပဲ flick ကပြန်ပြီးတော့ပေးထားသေးတဲ့ spear နိုင်ငံလွဲချော်သွားတယ်နောက်မှတောက်လျှောက်ကိုပဲ blend အနေနဲ့ပြန်ချဖို့များတယ်ဗျာထပ်ပြီးတော့ leader တကောင်မှာကြောင်ပိတ်မိနေနေပဲ leader မှာတက်ကြသွားရင်နောက်မှ two man ခရစ်တောက်ပြန်ပြီးတော့စားဖို့ကြိုးစားရဆိုနေမိမဲ့လေဘလို့မှမရပဲနှစ်ကောင်လုံးကိုပြန်ပေးလိုက်ရတာဗျာအောက်ပို့အောက်ကိုတောင်းပြီးတော့ push လုပ်ဖို့ကြိုးစားခဲ့တဲ့ decision မှာ mythic ကလုံးဝရိတ်စားမိသွားတာဗျာအဲ့တော့ position နည်းနည်းဂျုံသွားတဲ့ပုံစံမျိုးပေါ့နော်နှစ်ကောင်လုံးအရှင်းခံလာရတယ်တဖြည်းဖြည်းနဲ့ကျွန်တော်ခုနကနေနေပါတယ်ဆိုမှ minimize လုပ်ကားတဲ့အရာအကုန်လုံးပြန်ပေးလိုက်ရတယ် mythic network 3.3k ဆိုတဲ့အရာတစ်ခုကဥဆောင်လာပြီး zip နေနဲ့လည်း demon hunter ပြီးလာပြီဗျာနောက်တဲ့ဒီလော့မှာလေ AI esport အနေနဲ့လာယူဖို့ဆိုရင်တေးကြရဲကျွန်တော်အရှိမတော်ပြီး vision ပြပေးမှရမယ်မဟုတ်ရင်တော့ဒီလော့လာပြီးဆိုင်ဖို့အတွက်မလွယ်ဘူးဗျအေးအမရင်းဝင်တော့ဝင်သွားတယ်ဒါပေမဲ့ကြားထဲမှာနှစ်ကောင်ရှိရဲ dominant 4 wire တော့ချောက်ပေးနေပြီဗျနောက်မှလည်း zipper damage တွေဒီပဲကဲ damage တွေကြားထဲမှာနောက်ကနေပြောရှင်ဒီလော့ဝင်ပြီးတော့လူးမဲ့အနေထားတော့မတွေ့ရတော့ဘူးဆိုတော့သူပြန်ပြီးတော့ပတ်နိုင်ပါမလားနေသားလေးတစ်ခုပဲပြန်ကြည့်ရမှာကြာနော်ကျွန်တော်ကလာတော့မဆိုင်ပါဘူး long objective ကတော့ပေးလိုက်တယ် AI esport defense တစ်ခုကိုတော့ပြန်လဲပြီးတော့စောင့်ကြည့်ရအောင်မယ်ဒီတိုင်းဆိုရင်တော့တဖြည်းဖြည်းနဲ့ကျွန်တော်ဒါနောက်တဲ့ lane တွေမှာထပ်ပြီးတော့ push ပါအောင်မယ် first long ရာဖြစ်တာပေါ့နော် second tower လောက်ဒီ push ရင်ရတဲ့အချိန်ဒီမှာ tower မရှိပေးလိုက်ရင်တော့နှမျောဦးတော့ပိုကောင်းတယ်ဗျာ AI esport ဘက်မှာကျွန်တော်အချိန်နှဲငယ်လေးတွေးမှာသူတို့ farming နေနေမြန်လှုပ်ထားမှရမယ်လိုအပ်နေတဲ့ item တွေပြန်ရှာဖွေထားမှတော့ရပါမယ်အဓိကတော့ 5k လောက်ထိတော့ qua တော့ qua သွားခဲ့ပြီပေါ့နော်ကျွန်တော်ဒီအချိန်မှာ log တည်လဲမိကကနေပြီးတော့တက်လာနေတဲ့အနေအထားတွေတွေ့ရမယ်။နောက်မှလည်းကျွန်တော်ရင်းအနေနဲ့ကတော့ Landon Flare တွေသွားပြီးတော့တောင်းနေတာမျိုးတွေတွေ့ရတယ်။first floor ဖြစ်နေရဆိုတဲ့အနေအထားတစ်ခုမှာတော့ကာလို့ကတော့ຢာကောင်းတော့ຢာနိုင်ပေမဲ့အဲ့လို Mega Tower အထိပါပြေးရနိုင်ကြီးလည်းရှိတယ်ကနော်။ Tower မရှိရင် Entry 3 night Pro the KB ဓာတ်တွေဗျာ။ຢာအောင်တော့ပြန်ကောင်းဖို့ကြိုးစားနေသေးတယ်။ Law တော့အပေါ်မှာတော့ဖြည့်ရှင်းပြီးသွားပြီ။ Tower မရှိရတော့စတော့ပေးလိုက်ရပြီဗျာ။အချိန်တိုင်းမှာပဲကျွန်တော် Mythic C နေနဲ့ Minion Wave တက်တိုးအောင်မယ်ပေါ့နော်အပေါ်က Tower Second Tower ကိုလည်းကျွန်တော် AI Esports ဘက်ကပြန်တော့ရအောင်ကာထားပါသေးတယ်။အပေါ်လည်းဟိုတော့တို့မရအောင်ကာတော့ကာကြည့်ပြီမယ်လေမရဘူးဗျတစ်ဖက်ကလည်း Mythic C CP တော်တော်လေးကိုတော့ damage ထွက်နေပြီလို့ပြောလို့ရတယ် DP ရဲ့ဒီ Moscow damage တွေကလည်းဒါတော်တော်လေး attack speed များနေရမျိုးတွေ့ရသူနောက်မှလည်းကန်အနေနဲ့ဒီပွဲမှာ 201 လုံးဝလည်းမတည်ထားသေးဘူး AOE တွေများတဲ့အလျောက် defend လို့ရတယ်ဆိုတော့သိနေပုံလည်းရတယ်ပြီးတော့တစ်ဖက်မှာဒီ Mythic C အနေနဲ့ကအဲ့လိုအစူးလိုက်အပွက်လိုက်လိုက်ပြီးတော့ချရတဲ့ hero ပြပြအေးဆက်စတိုဝီမာနေတာလားမသိဘူးဒါပေမဲ့တော့တော့ပြိုင်ပြနောက်မှလည်းတက်ပြီးတော့နှစ်ကောင်သုံးကောင်ကဲပေးထားသေးရယ်စိုက်ကလေးအီးကဲပြပြပေးထားသေးတယ်နောက်မှ black
ဖလစ်ကာဒီပါပေးနေနေပဲပြန်ပြီးတော့ဖောဘက်လုတ်သွားတယ်ဗျာ။ဒီအချိန်လေးမှာကျွန်တော်ဒီလိုအမားမျိုးတွေရာလုံးဝမလုံသင့်ဘူးပေါ့နော်။အဲနဲ့အရမ်းများတွေဂိမ်းနံပါတ်3နဲ့သင်းလုံးတို့အရမ်းကိုရေးကြည့်ရပြောရရင်အိုက်ဆန်ဆုံးမတော့လိုက်တဲ့အရာဘလက်က120ရှင်ပြဿနာတွေပါတတ်နိုင်တယ်။အာပြီးတော့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်လေ 1000နဲ့မှာခုနှစ်ရာဒါပေမဲ့နေသန်းတော့800တရာဆိုတော့နေသန်တယောက်ကတော့တော်တော်လေးထောင်နေသေးတယ်ပေါ့နော်။ရောဂျာတော့600ရာတဖက်မှာကဲရလဲ800ရှိရတော့ကဲကတော်တော်လေးတော့များတယ်။စပီယာလှမ်းပြစ်တယ်ဆိုနေပေမဲ့လည်းနည်းနည်းလေးတော့လွဲချော်သွားတဲ့နောက်မှာရှင်ပေါ်တင်မယ် recall ပြန်ပြီးတော့ထောက်ထားသေးတယ်ပေါ့နော်။အတန်းရှင်းလိုက်တောင်းနဲ့ပုံစံမျိုးအင်နီရှိတာကဖရွန်လိုင်းမှာပါတော့ဟိုလောဘပဲအဓိကအားကိုးပြီးတော့မက်ဒစ်စီကတက်မာရမှာဆိုတော့ဒါကိုနည်းနည်းလေးအရင်ဘက်ကနားလဲပုံရရတယ်ဗျာ။အဲ့ဒါကြောင့်မလို့လဲ သူတို့တချို့သောအော်ဂျက်တစ်တွေကိုပြန်ပြန်ပြီးတော့လက်လွတ်နေရမျိုးတွေ့ရတယ်ဗျာနော်။အေအိုင်ဘက်ကလီဒါနေနဲ့ဟိုလီခရစ်တယ်ပြီးရတိုင်းတွေတခုပြန်စောင့်နေတဲ့ပုံစံပဲ။ဖဲသားနဲ့စတေးလင်းစကိုင်းတော့ပြီးနေပြီပဲ။ဟိုလီခရစ်တယ်ပါလာရင်တော့သူတို့လည်းထွက်ပြစ်လို့ရောရတော့ရနေပေါ့နော်။အဓိကမဲကမပေးရသေးဘူးဆိုတော့စိုင်လို့ရမယ်နေထားတခုပါ။ကျွန်တော်နောက်တစ်30-50စက္ကန့်အတွင်းမှာဟိုလ
ထက်ဆာလို့ရှိရင်ပါเนาะအဲ့လိုဘိုင်ဝမ်ဆိုလို့ရှိရင်လည်းဒါသူ့ကိုတကောင်နဲ့ဖြတ်ဖို့ကမလွယ်တော့ဘူးဒါပေမဲ့ဂျူရီဘယ်ဆိုလို့ရှိရင်တော့ front line တော့အားကောင်းတယ်ပြောရမှာဒီပွဲမှာဟို front line မှာ damage taken လုပ်မဲ့လူကတော်တော်လေးအားနေတဲ့အနေအထားမျိုးတွေ့ရတယ်အမေဒီရာဆိုလို့ရှိရင်လည်း support ဖြစ်နေရဲ့အဲ့လိုရော damage taken လုပ်ဖို့ကအဲ့လောက်ကြီးမလွယ်ဘူးအဲ့တော့အပေါ်လန်းအောက်လန်းတွန်းနေနေတဲ့ပဲအဓိကတော့ဒီ tower တွေယူဖို့ပဲအဓိကထားနေတဲ့ပုံစံမျိုးပြအဲ့တော့ second low ကိုလည်းပေးလိုက်ဖို့တော့များပါတယ်ပေးလိုက်ပါပြီအဲ့တော့ကျူဂျင်းနေတော့ Congasive Blast နေတော့ကျွန်တော် Minion Wave လေးကိုတော့သူရောက်တော့ရှင်းသွားသေးတယ်ပေါ့နော်အဲ့တစ်ချက်ပါနေရတော့မစိုးဘူးလို့ပြောလို့ရတယ်ဒါပေမဲ့ဒီတစ်ခေါက်လုံးတော့ Mythic C နေနဲ့သိမ်းပိုက်သွားပြီပဲဖြစ်ပါတယ်အဲ့တော့ Loya ရှိပြီးသွားတော့ Tarim ရှိရလည်းမရှိတော့ဘူးဆိုတော့တေးရတယ် Mega Drain လောက်ကတော့သူတို့အနည်းဆုံး Push မှာတေးကြတယ်ဗျနော် Mega Drain တော့ပေးရဖို့တော့များလိမ့်မယ်အနည်းဆုံးပေါ့လေအော်တစ်ဖက်ကတော့ Damage Output ကတော့ပြောစရာမလိုဘူး Justin ရော YF ရောကန်ရောလုံးဝမတေးထားသေးဘူး ZP တယောက်ပဲကြာထားသေးတဲ့အခြေအနေအော် Now War Gap တစ်ခုကလည်း 7k လောက်သွားပြီးတော့ရှိနေခဲ့တာဆိုတော့ဒီတစ်ခေါက်မှာတော့တော်တော်လေးတော့ AI နေနဲ့ရင်ဆိုင်မှုတော့ခတ်သွားလိမ့်မယ်ဗျဖွင့်ပေးဖို့အတွက်ကတော့ကျွန်တော်တီးကြရရင်ဖွင့်မေးဖို့ဝင်ပါရမှာ black ကရင်အိမ်မပေးနိုင်မှာမဟုတ်သေးဘူးပေါ့နော်ပုံမဲ့မဲသေးတော့စောင့်နေတဲ့အချိန်တွေကလုံးဝရှိမှာကျွန်တော် map control map ဖွင့်ပြီးတော့ဆိုင်နေရမယ့်အခြေအနေကအားလိနေဝါးတဲ့အတွက်ကြောင့်မို့သူတို့ပြန်ပြီးတော့အနောက်ကိုပြန်ဆုတ်နေရတယ်ပေါ့နော်အဲ့တော့ battery ဖွင့်ပေးဖို့အတွက်ကြီးရမှာဖြစ်သလိုတစ်ဖက်ကလည်းကျွန်တော်ဒီ YF ရဲ့ခုံလာတဲ့အရာတခုသူတို့ပြန်ရှောင်ရှားမှုတော့လုပ်ရအောင်မယ်Okay so that the Nomino Blast ကို Flicker နဲ့တွဲပြီးတော့ oh sorry Flicker တော့မပေါဘူးဆိုတော့ဒါ Nomino Blast ထောင်းတဲ့အချိန်မှာ 4P ရဲ့ Dominion Force တွေဝင်ပေးပြီးတော့ပဲဖွင့်သွားမှလားကြည့်တော့ကြည့်ရမယ်။လောကတော့ထုံးတဲ့အတိုင်းပဲအောက်မှာတော့ပြေးပြီးတော့ရိုက်နေပြီ Moscow SP ရလည်းလမ်းပြီးတော့ပြတ်ထားသေးတယ်ဆိုတော့နောက်မှလည်း Chain တွေပါတွေဝင်နေခဲ့တာဆိုတော့နောက်မှတော့ 1F ခေါင်းလုံးဝင်ပြီးတော့တူးထားသေးတယ်နောက်မှလည်း Play တော့ချော့ပေးထားသေးတယ်ဗျာ Chain လမ်းပြီးတော့ပေးရဆိုရင်လည်း Mega တစ်လုံးပဲအော် Foreman ဖမ်းပေးထားသေးတယ် Nomino Blast ပြန်ပြီးတော့ပေးထားသေးတယ်နောက်မှတော့ Flicker တွေကိုစီပဲပြန်ပေးနေနေပဲအဲ့ e-sport တင်ပြန်တော့ပတ်နေရဗျာ။ဟူးရှီးရလုံးဝကျွတ်တာနေရောပဲ။ City ပြန်ကောင်းနေရတော့ကောင်းနေဗျာ။ဘာမှ immobile life ဖြစ်နေရှင်းရကန်ပြန်ရှူတာရ front line မှာမပေးနေရ။တခါတော့လုံးဝမသေးသေးဘူးရှင်။ဒါပေမဲ့ minion wave ပြန်ထွက်လာတဲ့အချိန်မှာရောက်တော့ကောင်းနေရဗျာ။ Mythic C လုံးဝ first position နေတာတခုမှာတော့ကန်အနောက်ကိုတော့ပြန် fall နေပြီ။ all in mega ကိုတော့ Mythic C တိမ့်ပိုက်သွားနိုင်ခဲ့ပြီဗျာ။ဟုတ်ပါတယ်။ second law မှာပဲ Mythic C တင်းနေတဲ့ all in mega ထပ်ပြီးတော့ရတယ်။ City immobile မှာထပ်ပြီးတော့ပြီးွားခဲ့ဆိုတဲ့နောက်မှာတခါရဲပဲသူတို့ပွဲကိုအဆုံးသတ်မလားဆိုတော့ကြည့်ရမယ်။ရှေ့မှာလဲ Justin ရဲ့ land play တောက်လျှောက်ကိုလိုက်တွန်းနေရပါတော့။အဲ့တော့ Cree Wave နဲ့ Wave လုံးတော့အပိုင်တော့ရှင်းသားသေးတယ်။ Super Position Domino Plus တန်းပြီးတော့ထောင်းလိုက်သေးရဆိုနေပေမဲ့လဲ online ball နဲ့ထပ်ပြီးတော့ Cree Wave တွေကတက်လာနေတော့မယ်ဗျာ။ဒါမှလည်းတစ်ဖက်မှာလဲ Cree ပြန်ထွက်လာတယ် Cycling EK ထွက်တိုက်လိုက်တာတော်လေးတော့မြင်တယ်။ Chain တွေပါတွတ်တိနေရဆိုနေပေမဲ့တော်တော်လေးကိုတော့ AI Esports တင်းနေတယ်။တောင်းလင်းလုံးကိုကာထားတာဗျာ။တော့ Mythic C နဲ့ဒီတစ်ခေါက်ကနည်းလိမ့်ပြန် freeze လိုက်တာပိုကောင်းလိမ့်မယ်ဗောနော။ Downshot First Position လုံးနေရင် AI Esports အနေနဲ့ကာလိုက် Minion Wave စားလိုက်ဆိုရင် Identity တော်တော်လေးပြန်ထွက်သွားလိမ့်မယ်ဗျာ။အဲ့ဒီကောင်တွေစားတော့မှာပါ။ Mythic ဘက်ကလည်းအဲ့လိုမျိုး Sacrifice Hero တကောင်လောက် Sacrifice မယ်ဆိုတဲ့အစီအစဉ်ကလုံးဝမရှိဘူး။မရှိတော့ဟိုဘယ်လိုပြောမလဲ Battle အတင်းဝင်ဆိုင်တဲ့ပုံစံမျိုးမတွေ့ရဘူး။အဲ့ဒီကကြောင့်လည်းအဲ့လိုမရဘူးဖြစ်နေ။ AoE Fair အနေနဲ့ဆိုလို့ရှိရင်လည်း Khalia Sandstone နောက်မှဒီကျွန်တော်တို့ဒီ Glacier လိုဟာမျိုးကြီးလည်းကြံနေဟောကြံနေသေးရဆိုတော့ Christian ရတာတော်တော်လေးသွားကောင်းနေရပါတော့။ Okay အဲ့တော့ Sir Mythic All in Mega ရော Fine Fine သွားပြီဗျ။အဲ့တော့ဒီအချိန်မှာရင်းတော့ခေါင်းတိုးနေတော့မယ်။နည်းနည်းလေး Position တော့ကျွန်နေသေးတယ်ဒါပေမဲ့ Blast ကျွန်တော်ပြန်တော့ထောင်းဝင်မယ်အလန်းတော့လည်းဝေးသွားပြီ Lander Flip ထမြောက်ထားတဲ့အချိန်တခုမှာဒီတစ်ခေါက်ကကျွန်တော် Jury ပဲသွားထားရရှင်းရတကယ်မသိတာဗျလုံးဝတော့မားတယ်သူကဒါတည့်ရတိုင်းပဲဗောနော Sandstone တွေဟာလာပြန်ပြီးတော့မှအသုံးပြုပြီးထွက်လို့ရတယ် Sand Cap တွေပြန်ရှူလို့ရတယ်အဓိက AI နေနဲ့ကတော့သူတို့ဒီ Founding နေကနေပြီးတော့ထွက်လိုက်မယ်ဆိုလို့ရှင်တော့ AI တော့များတယ်အပေါ်လေးဆုံးပြောလို့ရှင်လေ
တော့ Mythic အနေနဲ့ကလည်းဒီအရင် jungle area တွေကိုတွန်းထားလို့မရအောင်နည်းနည်းလေး AI တက်လာခွင့်ရဖို့တော့ဖွင့်ထားပြီးမှရမယ်အဲ့လိုဖွင့်လာမှပဲသူတို့ဒါဝင်ပြီးတော့ဆိုင်မှာဆိုရင်ပိုတာတယ်ဗျ Okay ရင်းနေနဲ့ fishing ပြောင်းလို့တော့ light တော့ခေါင်းတိုးနေပြီအဲ့တော့တကောင်နဲ့တိုးရတာဒီဘက်မှာ cycling eagle တော့ဖြတ်တော့ဝဲနေပြီ fly မိတာတယ်ဒီဘက်မှာလည်းပိုချားတယ်ဆိုတော့တိုးလို့တော့မရအောင်တော့ reset ကြခင်ဒီဆဲမှာဒီဘက် AI e-sport ဒီတစ်ခေါက်လုံးတော့လာဆိုင်မဲ့အနေထားတစ်ခုတော့တွေ့ရတယ် Okay အဲ့တော့ကြည့်အောင်မယ်ဒီဘက်မှာတော့ can အနေနဲ့တော့ start retribution တော့ပြတ်ပေါက်သွားလို့Jensen တော့ဘာလို့ light of force နေပြီဗျအဲ့တော့အရင်အေးရောရှစ်တိုးလို့တော့မလွယ်ပါဘူး Mythic C ဒါဖြတ်ပြီးတော့ခဏတော့ကျွန်တော်ပြန်ဆောင်ရပါအောင်မယ်တော့ဒီနေရာမှာ low လဲထပ်ပြီးတော့ပဲ Mythic C တင်းထပ်မှန်ပြီးတော့တိမ့်ပိုက်ထားသေးရဲ့ဗျဒီတတိယအချိန်မြောင် low ဒီဒါ Super Minion တွေကစပို့ပြီးတော့ strong ဖြစ်လာမယ်ပြီးတော့ဒီ low ရဲ့သွေးတွေပါတွေကစပို့ပြီးတော့မှကောင်းလာမယ်ဆိုတဲ့နောက်မှာတော့ဒီတစ်ခေါက်မှာတော့အရင် e-sport တင်းနေတယ်ကာဖို့တော့တော်တော်လေးတော့ခတ်သွားတယ်၃လင်းလုံးတပြိုင်တည်းဆိုရင်တော့မလွယ်တော့ဘူးအလိမ့်လောက်တော့သူတို့ရှင်းနိုင်မှာရပါဘူး။ဒီ16မိနစ်ခွဲ18မိနစ်ညာတိုတယ်ကြီးက9កောင်ပဲရှိသေးတယ်။ဟုတ်တယ်။တတော်လေးကိုတော့ဒီ Upper Bracket ကိုသွားဖို့အတွက်အကျိနေနဲ့စော့နေရလို့ပြောလို့ရတယ်ဗျာနော်။ဒီအချိန်ဒီမှာကျွန်တော်တို့ဒါအတင်းက AI နေနဲ့နေနေပြီမဲ့အချိန်မရွေးကျွန်တော် bounce back ဖြစ်သွားနိုင်တယ်။ပွဲကြီးကြာလာနေတစ်ဖက်က Mythic C နေနဲ့ကျွန်တော်တကောင်လောက်ကြာသွားနိုင်တယ်ဆိုရင်ပြောလို့ရှိရင် reborn time တော်တော်များတယ်ဗျာ။အချိန်မရွေးကျွန်တော်ဒီပြန်ပြန်ဘောင်းပြန်ဖြစ်သွားနိုင်တယ်ပေါ့နော်ပွဲအချိန်မရှာ။တတော်လေးကိုတော့ဒါ pressure များတဲ့ပွဲပါပဲ။3လင်းလုံးတစ်ပြိုင်တည်းတွန်းလာတယ်။နောက်မှလည်း Moscow ရဲ့ Spear တပြီးပေးထားသေးတယ်။နောက်မှတော့ PS တော့ tower only ပဲ zip ဝိုင်းပြီးတော့ပြင်နေအနောက်မှာတော့နောက်ဆုံးတော့ zip ဒဲကိုချိုးသွားတာဗျာ game number 3မှာတော့ Mythic C အနိုင်ရယူနေနေပဲ upper bracket ကိုတော့တလန်းသွားခဲ့ပြီဖြစ်ပါတယ်ကျွန်တော်ဒီနေ့ Mythic C ဒါနှစ်ပွဲဆော့